ကဲဆိုဒီကနေ့တော့ဗောနော်ကျွန်တော်ဒီရောင်းမဲဆက်လေးတစ်လုံးကိုအသစ်ထွက်ထားတဲ့ဒီ version 18.1 atmosphere ဗောနော် 1.7.1 ကိုစမ်းတင်ကြည့်လိုက်တာကโอเคတယ်အောင်မြင်တယ်အဆင်ပြေသွားတယ်ဗောနော်အဆင်ပြေသွားတယ်ဆိုတော့ဒီမှာကျွန်တော်ဒါကျွန်တော်ရဲ့ daily driver ဒီ switch G လေးကိုကျွန်တော် version တင်သွားမှာဖြစ်တယ်ဗောနော်ဆိုတော့ version တင်ပြသွားမယ်ဆိုတော့လောလောဆယ်တော့မှကျွန်တော်ရဲ့ set က version ကကြည့်လိုက်ပါ atmosphere လောလောဆယ်ဒီassistant fan wear ကပေါ့နော် 70.0.1 atmosphere 1.652 ပဲရှိတယ်ဆိုတော့ကျွန်တော်တို့ကဒီမှာဟိုဟာ fan wear version ကိုမိကြရီ atmosphere version ကိုကျွန်တော်တို့တွေတင်ရမယ်ပေါ့နော်ဆိုတော့တင်မဲ့နေရာမှာကျွန်တော်တို့အဓိကသုံးရမယ့်ဒီ homebrew app ကတော့သုံးခုသုံးမယ် dray သုံးမယ် debian သုံးမယ်ပြီးတော့ jksp ဆိုသုံးပါတော့ jksp ကတော့ကျွန်တော်အရင်မှ shift free video တခုမှတင်ထားပူပါတယ်ဒီကောင်တော့ကျွန်တော် save ထိတာလေးကိုဒီ backup လုပ်တဲ့ဟိုပါဘောနော် backup လုပ်တဲ့ application ပေါ့နော်ဆိုတော့ကျွန်တော်ကဒီ jbreak set ကိုတခုခုစပြီး click ရမယ်ဆိုလို့ရှိရင်ကို sourceless gain တွေအကုန်လုံးကိုတခါတည်း backup လုပ်ထားတာပို့ပြီးတော့ save ဖြစ်ပါတယ်ကျွန်တော်တို့ဒီဟိုဘယ်လိုပြောရမလဲဟို safety ဖြစ်အောင်ပေါ့နော် jbreak ဆိုတော့အမျိုးမျိုးဟိုအစဉ်ကျွန်တော်လောက်တာအခုကျွန်တော်ဒီ video မှာလောက်တာအစဉ်ပြေဆုံးနဲ့ခင်ဗျားတို့ကိုယ်ရောက်တဲ့ခါကျရင်အစဉ်ပြေခြင်းပြေခြင်းမှလည်းပြေလိမ့်မယ်မပြေတိုင်းမျိုးလည်းဖြစ်နိုင်တယ်အဲပြီးတော့ရှိအဲ့ရတော့ကိုယ် sourceless ပဲပြတ်သွားရမျိုးဆိုရှင်နှိမ်မောစရာကြီးเนาะဆိုတော့ကျတော့မလောစင်မှာဆိုကျွန်တော်မှာ paper mario 1000 year doll လေးကိုကျွန်တော်စော့နေတယ်စော့နေတဲ့စီမှာအဲဆောင်းနေစီမှာဒီမှာဆိုလို့ရှိရင်ကျွန်တော်က crystal star 4ခုရတာပါပဲเนาะဒါလောလောဆယ်ကျွန်တော်ရဲ့အဲဒီဟောပေါ့ဆောင်းရလက်စားပေါ့เนาะဆောင်းโอเคအဲ့ဒါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဒါလေးကိုဟိုပိတ်ထားမယ်ပိတ်ထားပြီးကျွန်တော်ခဏကကိုဆောင်းလက်စားပေါ့เนาะ gain တွေအကုန်လုံးကျွန်တော်တို့ဒီတကင်းနဲ့လောက်ပြတ်သွားမယ်ဆိုတော့ခင်ဗျားတို့ကတော့ခုမှဆောင်းလက်စား gain တွေတန်းလန်းနေအများကြီးရှိဆိုလို့ရှိရင်တကင်းကြီးစီအကုန်လုံးလို့ပေါ့เนาะโอเคဒါဆိုလို့ရှိရင်ကျွန်တော်မှ GKS video ဝင်လိုက်တယ်ဒီ save data backup လုပ်နေတာကျွန်တော်တီးတန်းလန်း video တခုတင်ထားတာဆိုတော့ပေါ့เนาะတကယ်တကူက save data backup လုပ်တာဒီ restore လုပ်နေလို့ပဲသိချင်တယ်ဆိုလို့ရှိရင်ကျွန်တော်save data backup video တွေ့ကြည့်လိုက်ပါတကယ်လို့ချာမတွေ့ဆိုရင်ကျွန်တော်ကို comment မှာမှန်ကြပေါ့เนาะကျွန်တော်အဲ video link လေးပြောပြပေးပါမယ်โอเคဆိုတော့ဒီတော့ဝင်လိုက်ဆိုကျွန်တော်ခဏကဒီ paper mario 1000 year draw ဆိုတဲ့ game ကိုဝင်မယ်အဲဒါမှဆိုကျွန်တော်တခုတော့ backup လုပ်ထားပြီးသားပြီပေါ့เนาะဆိုတော့ဒါလေးကိုကျွန်တော်ကမလုပ်လိုက်မယ် override ပြန်လုပ်လိုက်မယ်ပေါ့เนาะ restore ဒါ restore လုပ်တဲ့ဟာကွာโอเคဒါ override လုပ်လိုက်မယ်โอเคဒါဆိုကျွန်တော်ရဲ့ save data လေးကိုတင်ပြကြပြီပေါ့เนาะဟိုကနောက် set တက်မှာပြန်ပြီးတော့လုပ်ချင်တယ်ဆိုရှင် restore while လေးကိုနှိပ်လိုက် restore လုပ်လိုက်ရပြီပေါ့เนาะโอเคဒါဆိုလို့ရှိရင်ဒါဆိုကျွန်တော်ဒီ set မှာဒါလောလောဆယ်တခြားခင်းရတော့ကျွန်တော် backup လုပ်ထားပြီးသားနော်โอเคဒါဆိုကျွန်တော်ထွက်ပြီးကျွန်တော်ဘာဝင်မလဲဆိုလို့ရှိရင်မှာကျွန်တော် DBI နဲ့ဝင်မယ် DBI နဲ့ဝင်ပြီးတော့ကိုယ့်ရဲ့ဒီ USB cable နဲ့ပေါ့နော်ချိန်လိုက်မယ်ချိန်လိုက်ပြီးရင်ခဏကကျွန်တော် backup လုပ်ထားတဲ့ gain တွေကိုကျွန်တော်တို့ကပြန်ပြီးတော့ဟိုမှာကူးမယ် USB ချိန်မယ်ပြီးရင် laptop မှာချိန်မယ်ပြီးရင်ဒီမှာ run MTP responder ဆိုတာနေမယ်နော်အဲ့ဒါကိုအဲ့ဒါပြီးရင်ကျွန်တော်တို့ set ကလေးခဏဖျားလို့ရပြီ Okay ဆိုတော့ပြီးကျွန်တော်တို့ရဲ့ဒီ laptop မှာဘယ်ကိုဝင်မလဲဆိုရင်ကျွန်တော်ခဏကဒီ this pc တဲ့ကိုဝင်မယ်ပြီးရင်ဒီမှာ run mpd answer လိုက်ပြီးဆိုလို့ရှိရင်ကိုယ့်ရဲ့ဒီ switch wire လေးပေါ်လာပြီပေါ့နော် switch logo လေးပေါ်လာပြီဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ဝင်မယ်ပြီးရင်ကျွန်တော် sdk ဆိုတဲ့ထဲကိုဝင်မယ်ပြီးရင်ကျွန်တော်ခဏက jksp ဆိုတဲ့ကိုဆက်ဝင်ပြီးမှကျွန်တော်တို့မှာ gain နေကျွန်တော် backup လုပ်ထားတဲ့ gain နေအကုန်လုံးပေါ့နော်အဲ့ဒါလေးကိုကျွန်တော် folder လိုက်ကူလိုက်ရုံပဲဒါကိုကျွန်တော် copy paste လုပ်ပြီးတော့မှာ daxo grounded hades paper mario princess peach super mario rpg ဆိုအဲ့ဒါကိုကျွန်တော် control c လို့ပြန်ကိုစစ်ရတာတွေကိုတက်သိနေတဲ့တခုတနေရမှာပေါ့နော်ကျွန်တော်ကပြန်မှာ folder တခုဖွင့်ရလိုက်တယ်ဆိုတော့အမှကျွန်တော်ကအမှ file replace လုပ်မယ်အကုန်လုံးโอเคဒါကျွန်တော်တခါသိမ်းထားပြီးသားရှိလို့ကျွန်တော်ကိုပါပြရမှာနော်โอเคဒါဆိုတော့ကျွန်တော်ရဲ့ save data တွေကိုကျွန်တော် backup လုပ်တဲ့ process ပြီးသွားပြီပေါ့နော်โอเคအဲ့ဒါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဒါဆိုကျွန်တော်ဆက်ကိုပြန်ပြီးတော့ဖြုတ်လာတော့ရပြီဒါ backup အပိုင်းပြီးသွားပြီပေါ့နော်backup လုပ်တဲ့အပိုင်းပြီးသွားပြီဆိုတော့ကကျွန်တော်ဆက်ကိုပြန်ပြီးတော့ဖြုတ်ထားလိုက်လို့ရပြီပြီးဆိုကျွန်တော်ကဘာလုပ်မလဲဆိုတော့အဓိကတော့ခလာကကျွန်တော်ဆက်မှာဆိုလို့ရှိရင်ကျွန်တော် fan wheel တင်ရမယ် atmosphere version နဲ့တင်ရမယ်ပေါ့နော်ဆိုတော့ဒီတစ်ခါကျွန်တော်ဟိုဒီ file တွေ down mode ကိုပေါ့နော်ကျွန်တော်တွေ့ရတာကကျတော့ဒီမှာဟို telegram က group တွေတခုပေါ့နော်ဒီ group လေးဒီ group တွေကိုကျွန်တော်ကတော့တွေ့ထားတယ်အဲဒီ hackback and nx fan wheel ဆိုတဲ့ group ပေါ့နော်ဆိုတော့ဒီ group ကတော့ကျွန်တော် link တွေပါတော့ချပေးလို့အဆင်မပြေတော့ဘူးအဆင်ပြေတော့ဆိုတော့ခင်ဗျားတို့ဒီဟိုတကယ်လို့ကိုယ့်ကိုရှာလို့မတွေ့ဘူးဆိုလို့ရှိရင်ကျွန်တော်ကို comment လေးမှာဟိုတစ်ချက်ဒါမှမဟုတ် comment မဟုတ်ကျွန်တော်ရဲ့ဒီ page ချက်ပေါ့မှာ hl video game store ဆိုတဲ့ page ရဲ့ချက်ပေါ့မှာတစ်ချက်လာပြောပြီဆိုတော့ကျွန်တော်ကအေးဟိုကိုလုပ်ပေးမယ်ပေါ့နော်ဆိုတော့အေး group link လေးကျွန်တော်ပို့ပေးမယ်အဲ့ဒါကျွန်တော်လည်းအဲကျွန်တော်ဟိုဟာလည်းအတိအကျကျွန်တော် recommend ပေးရတဲ့ဟာလေးပေါ့ကျွန်တော်စမ်းကြည့်ရ okay လို့ပြန် share ပေးတာပါ okay ဆိုတော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဘာနှစ်ခု down ရမလဲဆိုလို့ရှိရင်ကျွန်တော် fanware နဲ့ hack ဆိုတာနှစ်ခုတွဲပြီး down ရမယ်ဒီ hack ဆိုတဲ့မှာတော့ကျွန်တော်အကုန်လုံးပါပြီးသားပေါ့နော်ဟိုအဲကျွန်တော်အဲ့နှစ်ခုတွင်းလိုက်ရပြီ okay ဆိုတော့ဒီမှာဆိုလို့ရှိရင် fanware ကကျတော့ကျွန်တော် 80.1 ဆိုတဲ့ဟာကိုတွင်းမယ်ပြီးရင် hack ကကျတော့ 1.7
7.1 ပေါ့နော်ဆိုတော့အဲ့နှစ်ခုကတွဲဒေါင်းမှရမယ်တွဲဒေါင်းမှရမှာဆိုတော့ဒီ hack ကကြတော့တော်တော်မှရေးထားပြီးသား version 80.1 အတွက် hack ပေါ့နော်တကယ်လို့ကိုကမဟုတ်ဘူး you version ဆိုတော့အပေါ်မှာတစ်ခုထည့်ရှိသေးတာကျတော့ you version ဟိုအတွက် 80 အတွက်ပေါ့နော် 80 အတွက် hack လည်းရှိတယ်ဒီကောင်ဆိုလို့ရှိရင်ဒီမှာဒါဆို 80.0.1 80.0.1 အတွက်ဒီမှာ hack ဆိုတော့အဲ့လိုရှိပြီးသားဆိုတော့တွဲလိုက်လာတာဆိုတော့ကျွန်တော်တို့ကဒေါင်းမယ်ဆိုလို့ရှိတယ်ဒါလို့ကိုက 80.1 ကိုပဲတင်မယ်ဆိုလို့ရှိ 80.1 အတွက် hack ကိုဒေါင်းမှ okay ပါမယ်နော် okayတော့ဒါမှဆိုကျွန်တော်ဒီ hack ကိုတစ်ခုဒေါင်းအောင်မယ်နှစ်ခုတွဲပြီးတော့ဒေါင်းအောင်မယ်ပေါ့နော် hack ရယ် firmware ရယ်နှစ်ခုဒေါင်းအောင်မယ်ဆိုတော့ဒေါင်းပြီးဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကျွန်တော်ကကုတ် download တဲ့ဟာထဲမှာပေါ့နော် download ထဲမှာဒီမှာ tele desktop tele ဆိုတော့မှကျွန်တော်ဒီလို zip file နှစ်ခုပေါ်နေလိမ့်မယ်ဆိုတော့အဲ့ zip file နှစ်ခုပေါ်နေတဲ့ခါကျကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ folder နှစ်ခုပြန်ဖွင့်မယ်နှစ်ခုခဏသူ့မှာပေါ်တဲ့အတိုင်းပဲဒါတော့ firmware 80.1 လို့နာမည်ပေးမယ်နောက်ထပ် folder တစ်ခုကကျတော့ကျွန်တော်က HDX 1.7.1 လို့နာမည်ပေးလိုက်မယ်ဆိုတော့ဒီကောင်တော့ဒီဟိုင်းကိုကိုဒီအပြင်မှာ zip file ဖြီးမယ်ဆိုလို့ရှိရင်လောကိုအရန်ကိုပလားသွားမှာပေါ့နော်ဆိုတော့ပလားသွားမှာဆိုတော့ကျွန်တော်တို့ကဒီတာ folder လေးခွဲပြီးတော့ zip file ဖြီးလိုက်မယ်ဒီမှာဆိုရှင်ကျွန်တော်တို့မှာ firmware ထဲကိုဝင်မယ် firmware 18ကိုကျွန်တော်တို့ဒီမှာ extract here လုပ်မယ်အဲဒါဆိုရင်တူတူ zip file ဖြီးလိုက်ပြီပေါ့နော် zip file ယူလာပြီကျွန်တော်တို့တခုရှိမှာကျတော့အေးခဏကကျွန်တော်တို့ zip file ကိုပြန်ဖြတ်ပေးရမယ်နော်အောက်ဆုံးဆင်းလိုက်လို့ zip file လေးရှိမယ်။ Okay, ဒါဒီ zip file လေးကိုကျွန်တော်ပြန်ပြီးတော့ဖြတ်ပေးရမယ်။ Okay, ဒါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကခဏကဒီ hack ဆိုတဲ့ထပ်ဝင်မယ်။ဒီ hack 1.7 ကိုကျွန်တော်တို့ကထပ်ပြီးတော့ extra လုပ်ပါမယ်။ဒီကောင်လည်း extra လုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီ zip file ပုံစံလေးကိုဖြတ်မယ်နော်။ဖြတ်မယ်။ Okay, ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဟိုလေးကိုကျွန်တော်ဒီ firmware download ဆိုရမယ့်အပိုင်းတွေပြင်ရမယ့်အပိုင်းတွေပြီးသွားပြီပေါ့နော်ဆိုတော့လောလောဆယ်တော့ကျွန်တော်ခဏပြောသလိုပဲမှာကျွန်တော် solar sack gain နေရှိတယ်ဒီထဲမှာဆိုလို့ရှိရင်အဲပြီးကြလို့ရှိရင်ကျွန်တော်တို့ဒီမှာဟိုဒါကျွန်တော်လောလောဆယ် twin hard gain နေပေါ့နော်ကျွန်တော် solar sack တွေပြက်လာဒီ twin hard gain တွေပြက်လာဆိုတော့ကျွန်တော်တခါလေးပြပေးမှာပါဆိုတော့တခုတော့ဒီမှာကြိုပြီးတော့3ပေးချင်တာကကြတော့ဒါကကျွန်တော်လောလို့အဒီအခုလောတဲ့နေရပါတော့ကျွန်တော်စီကဝယ်ရတဲ့ set တွေဆိုလို့ရှိရင်အဆင်ပြေပါလိမ့်မယ်အဲကျွန်တော်စီကဝယ်ရတဲ့ set တွေကျွန်တော်အများဆုံးအဖြစ်ကျွန်တော် partition ခွဲပြီးတော့ပေါ့နော် factor 32နဲ့ partition ခွဲပြီးတော့ကျွန်တော်ကဟို jailbreaker ဆိုတော့လေနော်ဆိုတော့ကျွန်တော်စီကဝယ်ရတဲ့ set တွေဆိုလို့အဆင်ပြေမယ်အဲတခြား set တွေကတော့ကျွန်တော်မဆန်းကြည့်ဘူးသေးဘူးပေါ့နော်လောလောဆယ်တော့ကျွန်တော်လက်ထက်မှာအဲ factor 32 set တွေပဲရှိကျွန်တော်အဲ set တွေရင်ဆန်းဟန်တာအကုန်အဆင်ပြေတယ်နော် okay ဆိုတော့တခြားဆိုလိုချင်တာကျွန်တော်ကို set ကိုကိုကြိုက်တာကိုလို့ကိုဖြစ်ကိုခံပါဆိုတော့နောက်အစ်တစ်ခုတော့ရှိမယ်ဆိုတော့ဒီမှာလောလောဆယ်မှာကျွန်တော်မှာတွင်ထားပြီးသား gain နေပေါ့နော် okay ဒါပြီးဆိုကျွန်တော်ကဆက်ကလေးကိုပိတ်မယ် SD ကလေးထုတ်မယ်ပေါ့နော် okay ဆိုတော့ကျွန်တော်ဆက်ပိတ်ထားပြီးပြီဆိုလို့ရှိရင်အဲနည်းနည်းလေးစောင့်လိုက်ပေါ့နော်ဆက်ပိတ်ပဲရှိရင် SD ကလေးပဲတမ်းမထုတ်နဲ့ဆက်ပိတ်ပြီးတော့10 second 15 second လောက်စောင့်ပြီးတော့မှ SD ကကိုဟိုထုတ်เนาะ PSD ကထုတ်ပြီးဆို ASD ကကိုကျွန်တော်တို့ဟိုထည့်လိုက်ရပြီအဲဆက်မှချိန်မယ်ပေါ့နော်ဒါဆိုကျွန်တော်ဒါလေးကိုပြန်ပြီးတော့ထွက်ထားလိုက်မယ် SD ကကိုကျွန်တော်ရဲ့ဒီ laptop မှာချိန်မယ်ကျိုးပဲထမှာနော်ကိုဆက်ကိုကိုကြက်တာကိုလို့ကိုဖြစ်ကိုခံပါတကယ်လို့ကိုကနေနေပါသိကလေးရတာဝါသနာမပါဘူးဆိုလို့ရှိရင်တော့ဟောကျွန်တော်တို့ဒီဆိုင်မှာသတို့တွေတာပုံပြီးတော့ဟောဖြစ်တယ်ပေါ့နော်2000ကျွဲ3000ဝန်းကျင်တော့ကုန်မနေနဲ့ okay ဆိုတော့မှာကျွန်တော်တို့ဒီ SD ကထည့်တဲ့အချိန်မှာတော့ format ချခိုင်းတယ်ပေါ့နော် format ချရဆိုရင်ကျွန်တော်က cancel နဲ့လိုက်ပါအဲ့ဒါ format ချမိရဆိုလို့ရှိရင် file ကိုအစတော့ပြန်စီရပါမယ်နော် okay ဒါဆိုလို့ရှိရင်ဒါကကျွန်တော်တို့ SD card folder ပါဆိုတော့အဲ့ဒါကိုကျွန်တော်ကကျင်းလိုက်မယ်အသေးလေးလုပ်လိုက်မယ်ပေါ့နော်တေးလေးလုပ်လိုက်မယ်ဒီနောက်က format ဆိုတာကတော့မသိကြအောင်ဆောင်ရင်ထားထားလိုက်ပြီးကြရရှိကျွန်တော်ခဏကဟို down ထားတဲ့ဟာတွေပေါ့နော်ဆိုတော့ down ထားတဲ့စီမှာဒီဥစ္စာလေးကျွန်တော်ကျင်းလိုက်မယ်အဲ okay ဆိုတော့ဘယ်ဘက်ကဟာကကျကျွန်တော်ခဏက Telegram နဲ့ down ထားတဲ့ဒီ hack pack ပါ 1.7.1 pack ကျွန်တော် extract လုပ်ထားတာဒီညာဘက်ကကျကျွန်တော်ရဲ့ SD card ပေါ့နော် okay အဲ့ဆိုလို့ရှိကျွန်တော်ကဒီမှာဒီကျွန်တော်ခဏလုပ်ထားတဲ့ hack file တွေကဟာတွေအကုန်လုံးကိုကျွန်တော်က control C နဲ့ကူလိုက်ကူပြီးဆိုလို့ရှိကျွန်တော်ဒီဘက် SD card ထည့်စီကို replace လုပ်မယ် control V နော်ဆိုတော့ကုမယ်ကုပြီးစားကြတဲ့ replace လုပ်ဖို့လိုဟာရိုက်တခါလေး replace ဒါဆိုရင် replace လုပ်လိုက်မယ်အရင်တော့မကြပါဘူးသက်က30လောက်ပဲโอเคဒါဆိုရင်ကျွန်တော် hard file ကိုကျွန်တော်ဒီ upgrade လုပ်လိုက်ပြီပေါ့နော်ဒီဒီဒီကျွန်တော်ဆက်ကျွန်တော် SD card က firmware 1.7 atmosphere 1.7 ဖြစ်သွားပြီဆိုတော့အားပြီးပြီဆိုရင်ကျွန်တော်ကဒီ firmware 1.80.1 ဆိုတဲ့ folder တစ်ခုလုံးကို control C လုပ်မယ်အဲပြီးကြလို့ရှိရင်ကိုယ့်ရဲ့ဒီ hard drive ဘာတွေကိုပေါ့နော် SD card တွေကိုကူထည့်လိုက်မယ်ဒီမှာတော့ကျွန်တော်အရင်တော့ 1.70 တင်တော့ဟာရှိတော့ရှိနေတယ်ဆိုတော့အဲ့ဟာတော့ကျွန်တော်ပြင်ဖြတ်လိုက်မယ်ပေါ့နော်မလိုအပ်တော့ဆိုတော့လေ
โอเคพี่อ่ะพี่ကျွန်တော်ဒီမှာဒီ 75.01 ဆိုတာလေတော့ဖြတ်လိုက်တော့မယ်ဒီကောင်မလိုအပ်တဲ့ဟာဖြစ်သွားပြီဆိုတော့လေโอเคဒါဆိုရင်ရှိကျွန်တော် SD card ကို SD card ကိုမှကျွန်တော်တွန်းရမယ့်ပိုင်းနဲ့အကုန်လုံးပြီးသွားပြီပေါ့เนาะဒီအပြည့်အစုံကျွန်တော် SD card ကိုပြန်ပြီးတော့ထုတ်ပါမယ်ဒီမှာကျွန်တော် SD card ထည့်လိုက်တဲ့စီမှာဟို format တွေပေါ်ရတာတွေ format မလုံးမိပါစေနဲ့เนาะ cancel လုပ်လိုက်ပါကျွန်တော်ပြရတဲ့ဗီဒီယိုတိုင်းလုပ်ရဆိုရှင်တော့ဆင်ပြေမထင်ပါတယ်ပေါ့เนาะโอเคအဲ့ဒါပြီးဆိုကျွန်တော်တို့ SD card လေးကိုဆက်မှာပြန်ပြီးထည့်မယ်ဒီပြီးရင်ကျွန်တော်ဆက်ကိုပြန်ပြီးတော့ဝင်ကြည့်ပါမယ်ဆိုတော့ဖရားတရားတန်ကအမိပါဆရာဒါဆိုလို့ရှိရင်ကျွန်တော်တို့မှ hacking ပြန်တက်လာပြီပေါ့နော်တက်လာပြီဆိုရင်ကျွန်တော်တို့ launch ရွေးမယ်ပြီးရင်ဒါကျွန်တော်တို့ auto boost auto ကလောက်ထားပြီးသားဟာဆိုလို့ရှိရင်ဒါကိစ္စမရှိဘူးเนาะကျွန်တော်ရောင်းတဲ့ set တွေတော်တော်များများတော့ကျွန်တော် auto ဒီလိုလိုက်ရွေးနေရတာတွေဖြစ်မှာဆိုလို့ကျွန်တော်ကဟိုတခါ auto လောက်ထားပြီးလိုက်တယ်ပေါ့နော်ဆိုတော့တကယ်တကယ်ရွေးရမယ်ဆိုလို့ရှိရင်ကျွန်တော် EMC ကိုရွေးမယ်ကဲဖရားကုန်တော့တရားကုန်တော့တန်ခါကုန်တော့ကဲတော့အုံဖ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 ကဲโอเค damn okay ဒါဆိုရှိရင်ဒါဆိုရှိရင်မလောဆယ်တော့ကျွန်တော်တင်ထားနေမြဂိမ်းနေရတာမပြတ်သေးဘူးပေါ့နော်ဒါမှမဟုတ်ကျွန်တော် setting မှာပေါ့သွားကြည့်လိုက်မယ်ပေါ့ကြည့်တဲ့ခါကျတော့သူကလောဆယ်ကတော့ကျွန်တော်မှာ fan wave က 17.0.1 atmosphere က 1.7.1 ပေါ့နော် atmosphere ကတော့တက်သွားပြီဆိုတော့ကျွန်တော်တို့ဘာတစ်ခုလုပ်မလဲဆိုတော့ကျွန်တော် fan wave တင်ဖို့လုပ်မယ်ဆိုတော့ fan wave ကိုကျွန်တော်ဘယ်ကနေတင်မလဲဆိုလို့ရှိရင်ဒီမှာပေါ့နော်အဲဒီမှာ day break ဆိုတဲ့အဲကိုဝင်မယ်အဲပြီးကြလို့ရှိရင်ကျွန်တော် install တာနှိပ်မယ်ပြီးရင်မှာ firmware 80.1 ကိုနှိပ်မယ်เนาะအဲ့ဒါကိုနှိပ်မယ်အဲပြီးရင်ကျွန်တော်ဒီမှာဒါလေးခဏစောင့်မယ်ပေါ့နော်ခဏစောင့်ပြီး continue continue နှိပ်လိုက်ရင် continue နှိပ်မယ် preserve setting လုပ်မယ်ပြီးရင် install 532 plugs efs ကိုနှိပ်မယ်ပြီးရင် continue ဆက်နှိပ်မယ်ကဲဒါဆိုလို့ရှိရင်ဒါဆောင်ရတဲ့နေပိုင်းပေါ့နော်ဒါအရင်ကုန်မှုကောင်းပါလေဒါကျွန်တော်တို့အဓိကတော့တခုရှိတာကကျွန်တော်တို့ဒီမှာဟိုကိုအတွင်းတဲ့ဒီ fan wave နဲ့ခဏကကျွန်တော် hack ပေါ့နော်ဟေးအစ်ဒီဟိုဟာနဲ့လာအဲ့လို packet ကနှစ်ခုမတူဆိုလို့ရှိရင်ကျွန်တော်ကဟို error တက်နေတာမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်ကျွန်တော်တို့လောလောဆယ်ကအဲ့နှစ်ခုလို့ဟိုတွဲရက်ပုဂ္ဂိုလ်လိုက်ရှာပြီးထောင်းအောင်မယ်ဆိုလို့ခက်တယ်လေနော်ဆိုတော့အဲ့ကြောင့်ကျွန်တော်တို့ဒီ Telegram group တွေအစ်တစ်ခုတွေက group တွေကတော့မဆိုးအဆင်ပြေတယ်တော့တခါတည်းဟိုနှစ်ခုတွဲပြီးတော့ထားလာပြီးရဆိုကျွန်တော်နှစ်ခုတွဲပြီးတော့ download ရတယ်ပေါ့နော် okay ဒါဆိုလို့ရှိရင် reboot ချမယ် 1 2 3 go Da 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 Yeah okay okay ဒါဆိုကျွန်တော်ဂျေးပြန်တက်လာပြီ။အိုလက်မှာတခါကြာအဲ့လိုဂျေးပြန်မတက်တာကြီးပါဖြစ်တော့ဟိုဒရီဘွေးပြန်တက်လာရင်ကိုပြုံနေရတာဘောနော်အနေထား။ Okay launch လုပ်မယ်ခဏလေးမျိုး email MMC ကဲ။ Oh Okay ရောစက်လုတ်လုတ်ကဘူးတက်တဲ့ချိန်မှာတော့ error မတက်ပါဘူးခင်ဗျာစင်ကီလာကဲကဲရောစက်တွင်းထားမြဂိမ်းနေရတော့အကုန်ရှိတယ်နေအောင်မှာပြီးတော့ဟာဖြစ်ကုန်ပြီ setting damn 80.1 atmosphere 1.7.1 ဖြစ်သွားပါပြီခင်ဗျာโอเคအဲ့ဒါကျွန်တော်ဆော့လက်ဆာလေးတစ်ချက်ရှိုးလိုက်အောင်ဆော့လက်ဆာလေးဘယ်လိုရှိလဲပေါ့နော်လစ်သွားလားလစ်ဘူးလားလစ်လဲကိစ္စတော့မရှိဘူးဆိုတော့ကျွန်တော်ဘက်ကက်ယူတာပြဖြစ်တဲ့အတွက်ကြောင့်လေနော်ဆန်မဲမလစ်ဖို့တော့များပါလားကျွန်တော်ကြည့်ရတာလေကဲဒါဆိုဂိမ်းကတော့တက်လာပြီပေါ့နော်ဂိမ်းနဲ့ error ပါမရှိဘူးဒါလောဆယ်ကျွန်တော်ကတော့ဒီ paper mario ဆိုတာနောက်ဆုံးထွက်လာတဲ့ဂိမ်းမျိုးလို့ကျွန်တော်ဒါကိုဆန်းပြလိုက်တာပေါ့နော်ကဲဆိုတော့ကြတော့ဒီမှာကျွန်တော်တင်လိုက်တာ guard okay ဒါဆိုကျွန်တော်ဆော့လက်ဆာလေးမပြက်ဘူးဒီမှာဆက်ဆော့လို့ရပြီဆက်ဆွဲလို့ရပြီနော်ကဲဆိုတော့ကြတော့ဒီမှာကျွန်တော်တို့လောဆယ်ကျွန်တော် atmosphere version ရယ် fan wave version 17.1 atmosphere 1.7.2 ကိုကျွန်တော်တင်ပြပေးတာဖြစ်ပါတယ်ဆိုတော့ကြတော့ဟိုကိုယ့်ဘာသာကိုစမ်းကလစ် channel တွေပါရှေ့ဆိုလို့ရှိနေတယ်ပေါ့နော်ခဏကဒီ Telegram group လေး share လို့မတူဆိုကျွန်တော်ဒီ HLA video game store ရယ်ပေါ့နော် game store ရယ် page messenger နော်ကျွန်တော်ဒီ HLA gaming channel ရယ် messenger မသုံးပါဘူးဆိုတော့ HLA video game store ရယ် page messenger မှာကျွန်တော် Telegram group link လေးလာတောင်းပြီးရရှိကိုဒီ laptop မှာ Telegram group link နဲ့ထည့်ပြီးတော့ find down ပြီးတော့ပေါ့နော်ကိုယ့်ဘာသာကိုဟိုကလီလို့ကြည်လို့ရပါတယ်ဆိုတော့ကိုချက်တာကိုလို့ကိုဖြစ်ကိုခံပါတော့ကျွန်တော်ထပ်ပြီးတော့ဝင်နေပေးပါတယ်ဆိုတော့ကိုဆက်ကိုချက်တာကိုလို့ကိုဖြစ်ကိုခံပါအာတခုခု error ဖြစ်သွားတယ်ကိုကခဏလေးပြောကျွန်တော်တွင်းတယ်မှာနှစ်ခုဟိုကြိုက်တိုင်းမှာတွင်းမိပဲねတခြားတော့မစင်မပြန်မသွင်းပြီလားဆိုလို့ရှိရင်တော့ error တွေပါပဲပေါ်တတ်တယ်ပေါ့နော်ဆိုတော့အဲ့ဒါဆိုလို့ရှိရင်တော့ဟိုလီးဆက်ရဆိုင်ဖြစ်ဖြစ်ဒါပေမဲ့တေးလို့တခုတရားရောက်ပြီးမေးကြည့်တာတော့ပိုကောင်းပါတယ်ဆိုတော့ကျွန်တော်လည်းတိကျတော့မှတ်တော့တော့တတ်ပြလို့ရတယ်ပေါ့နော်တခုချက် jailbreak ပိုင်းကတော့ကျွန်တော်အရင်တော့မကြွအောင်နည်းနည်းပါအခုမှလေ့လာနေတော့မှာပဲ
โอเคสรุปในนี้วิดีโอเราจะเอาไปเว้ยสรุปสิ้นปีได้สรุปရှင်เนี่ยจนตัวได้ไลค์ลงไลค์คลิกជីเนี่ยสิ้นปีสรุปရှင်เนี่ยจนคอมเมนต์นี้มาตะเช็ดเปล่าๆเอาไปจะบอกหมดเนาะสรุปโอเคสรุปหน้าวิดีโอเราจะไปส่งให้เหมือนเดิมเลยมาเลยจนทินเลยออกมา